အောင်ဆန်းစုကြည်သာအဲ့ဒီဖျားကိုကိုယ်ကွယ်နိုင်ပြီဆိုရင်တော့ဖြင့်လက်မထောင်ရပါလေဒေါသလေကျောက်ရောင်မြို့နယ်ကျွဲကန်ရွာအနီကတော်ရမှာတော်ရကျောင်းစောက်တီတရင်တုံးနေရင်အရဲဆွဲသူဆွဲသူတွေကိုမိတာနဲ့အရဲဆေးဖြတ်ပေးနေတဲ့ဆရာတော်တစ်ပါးရှိနေပါတယ်ဆရာတော်ဟာတော်ရတနေရာကနေရှာဖွေတွေ့ရှိခဲ့တဲ့အင်ဂျင်ကြောက်ကိုပညာရှင်နေနဲ့ရုပ်ပွားတော်လေးသူထုတ်စစ်နေပါတယ်အဲ့ဒ
lomba ngabe kwe shiga, yata mu yobwaro nasu, launa mu yobwaro nasu tuse ni raba. Eri yobwaro tuse bidwa yin, nangano atame gampoko go beru dwa jinelo, yodong siyaro ute se niya ga meno mu bare. Ero, ku nangano lubo, sura nangano lure sura, te dwa mu jau, shure gong lure sura dwa ja, ero ku, aung san suji, to aung san suji lo minu lo kome, ngaro aung san suji lo kora pao sura, tu taong tong ya, no, kuna ku ba. But my wife is not going to be able to do it. I'm not going to be able to do it. I'm not going to be able to do it. BKB, Sequoia, and the English people are not going to be able to do it. I'm not going to be able to do it. No? Do let's say you do my people. I'm not going to be able to do it. I'm not going to be able to do it. I'm not going to be able to do it. 打打打我嘛，表表就产生那个话，要开发了，我来打的。哎呦，这片里头嘞，白马没事的，偏僻青年们喽，不比不比的，哥，没花比，这叫人嘛，那比这叫人嘛，底下阿头来的，不我偏见，底下嘛嘞，阿天嘛的，给我查见那么个。是啊，罗哈，人家那阿天没干不过呢，没得个，都皮皮，没一阿片，东西打瓜娃嘞。 เอ็นยี่ห้าเอเจนต์นะเจ้าปวดอะไรก็เอ็นยี่โน่มาเป็นมีเอ็นยี่โน่มาเป็นพยาบาลพิเคบีเอ็นยี่โน่มาเป็นเพื่อนในแบบพิเคราพิบาร์เอ้เอล่ะเจ้าเอเจนต์เนี่ยไม่ใช่เลยเอ็นยี่เจ้าอยู่บัวเราคุกับบาลงส์เนี่ยก็ยังก็ยัดเจ้าสิบุเนี่ยแต่มีเอเจนต์สิบุแต่มีงานปุ๊กกูกูเกิดสิ่งเนี่ยตัวเปรูดาลูเสียรักษาไม่มาเลยเอเจนต์นะโอ้ดูเลยก็มาพยาบาลพิเคบีเอ็นยี่โน่ดูเจ้านะบอกว่าบาลงส์ว่าฮะเนี่ยสว
ဒီကြောင့်ဖြစ်လို့အင်းကြီးတို့ကဒီတော့မဟုတ်ဘူးအဲ့တော့အေးချမ်းတို့အင်းကြီးတို့မှာဖွာတာအခုအချိန်မှာအေးချမ်းဘုကကိုပိကစာပြီးတော့နိုင်ငံတကာမှာအေးချမ်းဘုအချိန်မှာအောင်ဆန်းစုကြည်တာအဲ့ဒီဖရာကိုကိုယ်ကနိုင်ပြီဆိုရင်တော့ဖြင့်အိုးလက်မထောင်ရပါလေဒေါသလေနော်သူလည်းအောင်မြင်ပါလေတကပါလို့အေးချမ်းတို့ဗမာပြည်သူတွေအေးချမ်းတို့မှာတေးကြပါဘာကြောင့်အင်းကြီးကထောင်ပြီလေအောင်ကြီးကဆင်ပြီလေ အင်းစောင်းတော့အောင်ရင်းစင်အောင်ရင်းမြင်လို့အင်းရင်းမြောင်မှာသွားပြီးဖျားပေးရတာအဲ့ဒါလေးသာသူကငါ့ရဲ့၃ရက်ကြီးလို့ဟို၃ရက်ငယ်တဲ့အတွက်ကြောင့်ကိုညင်မလို့ပဲပြောလိုက်ချင်ပါတယ်သူလဲဒါလေးကိုဖြစ်စီချင်ပါရဲ့ဆရာတော်ဟာတော်ထဲမှာတော်ဟာစောက်တီနေရင်ဆေးဆွဲသူအရက်ဆွဲနေသူတွေကိုအရက်ဖြတ်ပေးနေတာအရက်ဆွဲနေသူအမေသမီး၃၆၈ရောက်အပါအဝင်အရက်ဆေးဆွဲနေသူတသိန်း၂တောင်းရောက်
ဒီနေ့ကျွန်တော်တို့ရဲ့အင်ဂျင်ကြောင့်ဆင်းလို့၄စုကိုထုလုပ်လူရန်နေပါတယ်ဆရာတော်ဟာရင်လိုအပ်နေတဲ့လူမှုကွန်ရီးအသင်းနိုင်ရေးကွန်ရီးမှုအသင်းတွေနဲ့တကယ်လိုအပ်နေတဲ့ဘုံကြီးကျောင်းတွေကိုကားလူရန်နေတာလဲစက်ကုန်နှစ်စီးရှိတော်ပြီဖြစ်ပါတယ်ဆရာတော်ထံသတင်းတော့ရတော်ရကိုသွားလို့လဲဆိုရင်ကြော်ပန်းအောင်ရင်းနှီးကြောင့်လမ်းမှာဖေးမှရှိတဲ့ဂွေးပင်ရွာကနေတစ်ဆင့်ကျွဲ